ချစ်တော်သူများအားလုံးပဲမင်္ဂလာပါဒီအတန်ဖိုင်လေးဟာကျမတို့เนาะတသရှိတတဝါတွေနဲ့စัจ java ရာနဲ့နှက်ကောင်းနှက်မြတ်တွေနဲ့ချိတ်ဆက်ဖို့အတွက်เนาะကျမတို့ဘာသာရေးရအထောက်ပံ့ယူတဲ့အတန်ဖိုင်လေးဖြစ်ပါတယ်တော်တော်များများကိုတော့ကျမကစာနဲ့ပဲရေးပြီးတော့ပြောပြလေးရှိပါတယ်ဒါပေမဲ့တချို့ကဘလို့ဆောင်ရွက်ရမလဲဆိုတာကိုမသိသလိုဂါထာတွေရွတ်တဲ့အခါမှာလဲအတန်ထွက်တည်လွဲမားမှာဆိုတဲ့အတွက်ကျမကအခုလိုအတန်ဖိုင်လေးနဲ့เนาะညွှန်ပြပေးခြင်းဖြစ်ပါတယ်အဲ့တော့ဘယ်ပါတာဝင်မဆိုကိုယ့်ရဲ့ကိုယ်ခွေရာဖျားရှင်ဆံမှာအရင်ဆုံးတိလာယူပါပြီးရင်ဆူတောင်းခြင်းကိုနေ့စဉ်ပြုလုပ်ပေးပါလို့ကျမကပဏာမတိုက်တွန်းပြီးတော့မေတ္တာရက်ခံခြင်းနဲ့ကျမတို့เนาะchakra chakra တွေအကောင်မှုအတွက်နဲ့ကျမတို့နဲ့စัจ java ရာကြီးနဲ့နတ်ဖျားတွေနဲ့ချိတ်ဆက်နိုင်ဖို့အတွက်ကိုကျမတို့ကနေ့စဉ်ကျမတို့ဒီဟာလေးကိုစောင့်ရပါမယ်ပြီးရင်ကျမတို့ဆူတောင်းပါမယ်အဲ့ဒါကိုကျမတို့ရဲ့နေ့စဉ်ဘဝမှာထည့်သွင်းပေးပါအဲ့တော့ဗုဒ္ဓဘာသာတွေအတွက်ကပထမဦးဆုံးဖျားရှိခိုးပါပြီးရင်ကိုအမှန်တကယ်စောင့်ထိန်းနိုင်မဲ့သီလကိုယူပါအနည်းဆုံးတချို့ကနော်တီလာနှစ်ပါးပဲယူနိုင်တယ်ဆိုလဲနှစ်ပါးပဲယူပါအဲ့နှစ်ပါးကိုဒီရှက်ကရာတင်နေတဲ့အချိန်ကာလမှာကောကိုဘဝတစ်လျှောက်လုံးမှာကောဆောင်ထိန်ပြီးပါတချို့ကလည်း၃ပါးယူနိုင်တယ်ဆိုရင်၃ပါးယူပါကျမကတော့၅ပါးယူပါတယ်နော်ညီထူးနေမြတ်ဒီမှာဆိုရင်ကျမက၉ပါးတီလာယူပါတယ်ကျမကြီးမကောင်းတဲ့အချိန်မှာတော့၇ပါးတီလာယူပါတယ်အဲ့တော့ဒါကျမယူတာလေးကိုပြန်ပြီးတော့ပြောပြတာပါအဲ့တော့တီလာကိုကိုဆောင်ထိန်နိုင်သလားဆောင်ထိန်ပြီးပါဟုတ်ပြီဖျားရှိခိုးပြီးပြီတီလာယူပြီးပြီဆိုရင်ကျမတို့ကစัจ java ရာမှာရှိတဲ့နတ်တွေကျမတို့ပတ်ဝန်းကျင်မှာရှိတဲ့နှကောင်းနှမြတ်တွေကျမတို့ပတ်ဝန်းကျင်မှာရှိတဲ့31ဘုံသားတွေကိုကျမတို့ကပင့်ဖိတ်ပါမယ်ကြောက်စရာမလိုပါဘူးသူတို့နဲ့ကိုနဲ့เนาะဟိုအချိတ်ဆက်ရပြီးတော့မိကောင်းဆွေကောင်းနေဖြစ်သွားတဲ့အခါမှာသူတို့ရဲ့ကိုညီပံ့ပိုးမှုတွေစောင့်ရှောက်မှုတွေကိုကျမတို့ကရရှိကြပါတယ်အဲ့တော့ဖျားရှိခိုးပြီးပြီ၅ပါးတီလာယူပြီးပြီဆိုရင်ဒီအတန်ဖိုင်ကိုဖွင့်ပါအခုကျွန်မစပြီးတော့နှက်ပင်ပါမယ်နော်အိုးလောကဆောင်ချက်နတ်များပေါင်းလို့တရားနာလာကြကုန်တော့ကျွန်တော်ဤကိုဆောင်နဲ့ဆန်းပါကျွန်ုပ်ဤအိမ်ကိုဆောင်လေးရှိသောအိမ်ဆောင်နဲ့ခြံဝင်းတွင်မှဆောင်လေးရှိသောခြံဝင်းဆောင်နဲ့ရက်ွက်တွင်မှဆောင်လေးရှိသောရက်ွက်ဆောင်နဲ့လမ်းတွင်မှဆောင်လေးရှိသောလမ်းဆောင်နမင်းကြီးမြို့ဆောင်နမင်းကြီးတောဆောင်နမင်းကြီးမီးဆောင်နမင်းကြီးရေဆောင်နမင်းကြီးသာသနာရောဆောင်နမင်းကြီးသမုတ်တရားဆောင်နမင်းကြီးဝလာဟာကနတ်မင်းကြီးပစ္စုံနတ်စတုလောကပါလနတ်တကြမြမသူရာယမအစရှိသောနတ်မြမပေါင်းတို့ကျွန်ုပ်နှင့်အတူနတ်ချစ်ဂါရာကိုရွတ်ဖက်ပူဇော်မိဖြစ်ပါသောကြောင့်ဤနေရာသို့ကြွားရောက်ကြပါကုန်။ငကားကလုံးဂုံမန်းရက်ခတ်အစရှိသောဥပတ္တကပေါင်းတို့ကတ္တပမြတ်စွာဘုရားရှင်ဟောကြားတော်မူခဲ့သောတရားတော်ကိုကျွန်မနှင့်အတူတကွရွတ်ဖက်ကြပါကုန်။ဝိဇာသောကြီးတပတိအစရှိသောသူတော်ကောင်းပေါင်းတို့ကျွန်ုပ်ဤနေရာသို့ကြွားရောက်ကြပါကုန်ကျွန်ုပ်ဤယခင်ယခင်ဘဝပေါင်းများစွာမှတော်ဆက်ခဲ့သောမိခင်ဖခင်ဆရာသမားဘိုးဘွားများနှင့်တိုက်ဆက်ပဋ္ဌာန်းဆက်ရေဆက်ရေဆက်ဆွေတော်မျိုးတော်တိုက်ဆက်ပဋ္ဌာန်းဆက်အပေါင်းတို့လည်းကြွားရောက်ကြပါကုန်ကျွန်ုပ်သည်ဝိညာဉ်များစွာတတ္တဝါတို့၏ချမ်းသာဒုက္ခကိုရှေးရှု၍ကောင်းမြတ်သောစိတ်စေတနာဖြင့်ကတ္တပမြတ်စွာဘုရားရှင်ဟောကြားတော်မူခဲ့သောတကားသာလျှင်အဖို့တသိမ့်ထိုက်တန်သည့်အလုံးတရားကြားရနာရခဲလှစွာသော
တတသဟတရဟခါတာတော်ကိုရွတ်ဖက်ပူဇော်မိဖြစ်ပါသည်တကိန်းဒီဝါမဟာရာဇာတဗေဟောတိတမကမောတာဏံပါဠိတိသင်္ကတိနာတပဗဟုသင်္ကမောတဗေယေဝသမာတိထတဗေကုပေထသန္နဝောတတံတတမယမညာယတေယောဟောတိနပါပိယောဇေယံတိဝေရသရတာသူစိတ်တာအထောသတိယံပိဇေယံဥပေတိတတင်းစဓမောနဇေယံဥပေတိတန်တော်ဟဝေတပိဘွေပယံတိနဗံစဒူရေပထဝီစဒူရေပါရံသမုဒ္ဒဒူရေတတောဟဝေဒူရတံဝတံတိတတင်းစဓမောအတတင်းစယာစာနောက်တစ်ချိန်ထပ်ပြီးတော့ပူဇော်ပါမယ်။တကိန်းဒေဝမဟာရာဇာသဗ္ဗေဟောတိတမဂမောသာနံပါဠိတိသင်္ကတိနာတဗ္ဗဗဟုသင်္ကမောသဗ္ဗေဝတမာတိထသဗ္ဗေကုပေထသန္နဝောသတ္တံသတ္တမယမညာယတေယောဟောတိနာပါပိယောဇယံတိဝေရာစရထာသူစိတ်တာအထောသတိယံပိဇယံဥပေတိတတင်းစဓမောနဇယံဥပေတိတန်တော်ဟဝေတပိဘွေဗယံတိနဗံစဒူရေပထဝီစဒူရေပါရံသမုဒ္ဒတထာရုဒူရေတထောဟဝေဒူရတံဝတံတိတတင်းစဓမောအတတင်းစယာစာနောက်တစ်ချိန်ထပ်ပြီးတော့ပူဇော်ပါမယ်ကိန္ဒေဝမဟာဒါဇာတဗေဟောတိတမဂမောသာနံပါဠိတိသင်္ကတိနာတဗ္ဗဗဟုသင်္ကမောတဗေယေဝတမာတိထတဗေကုပေထသန္နမောတတံတတမယမညာယဗေယောဟောတိနာပါပိယောဇယံတိဝေရာစရထာသူစိတ်တာအထောသတိယံပိဇယံဥပေတိတတင်းစဓမောနဇယံဥပေတိတန်တော်ဟဝေတပိဘွေဗယံတိနဗံစဒူရေပထဝီစဒူရေပါရံသမုဒ္ဒတထာဟုဒူရေတထောဟဝေဒူရတံဝတံတိတတင်းစဓမောအတတင်းစယာစာကျမတို့စကြဝဠာကြီးရနေပြီးတော့စကြဝဠာကြီးနဲ့32ပုံသားတွေအားလုံးကိုကျမတို့ဆက်ပြီးတော့မေတ္တာပို့ကြရအောင်မေတ္တာပို့တာကိုကျမတို့เนาะစကြဝဠာထိတိုင်အောင်ကျမတို့မေတ္တာပို့ကြရပါမယ်အရှင်ရ၌ရှိသောအနန္တစကြဝဠာတွင်ငါလူနတ်ဗမာတတ္တဝါတွေကြမှာကြပါစေချမ်းသာကြပါစေနှလုံးစိတ်ဝမ်းအေးချမ်း၍ဘေးကင်းလိုရာပြည့်ကြပါစေအနောင်ရ၌ရှိသောအနန္တစကြဝဠာအတွင်းကလူနတ်ဗမာတတဝါတွေကြမှာကြပါစေချမ်းသာကြပါစေနှလုံးစေဝိုင်းဤချမ်း၍ဘေးကင်းလိုရာပြည့်ကြပါစေမြောင်ရ၌ရှိသောအနန္တစကြဝဠာအတွင်းကလူနတ်ဗမာတတ္တဝါတွေစံမာကြပါစေချမ်းသာကြပါစေနှလုံးစေဝိုင်းဤချမ်းကြ၍ဘေးကင်းလိုရာပြည့်ကြပါစေတောင်ရ၌ရှိသောအနန္တစကြဝဠာတွင်ငါလူနတ်ဗမာတတဝါရီစံမာကြပါစေချမ်းသာကြပါစေနှလုံးစေဝမ်းဤချမ်းကြ၍ဘေးကင်းလိုရာပြည့်ကြပါစေရှိတောင်တောင်ရ၌ရှိသောနန္ဒစကြဝဠာတွင်ငါလူနတ်ဗမာတတ္တဝါတွေကြမ္မာကြပါစေချမ်းသာကြပါစေနှလုံးစေဝမ်းအေးချမ်းကြ၍ဘေးကင်းလိုရာပြည့်ကြပါစေ
နောင်မြောင်တောင်ရဲ့၌ရှိသောအနန္တစကြဝဠာတွင်ငါလူနဲ့ပြမသတ္တဝါတွင်ချမ်းသာကြပါစေချမ်းသာကြပါစေနှလုံးစိတ်ဝိုင်းအေးချမ်းကြ၍ဘီကင်းလူရာပြည့်ကြပါစေရှိမြောင်တောင်ရဲ့၌ရှိသောအနန္တစကြဝဠာတွင်ငါလူနဲ့ပြမသတ္တဝါတွင်ချမ်းသာကြပါစေချမ်းသာကြပါစေနှလုံးစိတ်ဝိုင်းအေးချမ်းကြ၍ဘီကင်းလူရာပြည့်ကြပါစေနောက်တောင်တောင်ရဲ့၌ရှိသောအနန္တစကြဝဠာတွင်ငါလူနဲ့ပြမသတ္တဝါတွင်ချမ်းသာကြပါစေချမ်းသာကြပါစေနှလုံးစိတ်ဝိုင်းအေးချမ်းကြ၍ဘီကင်းလူရာပြည့်ကြပါစေအောရဲ့၌ရှိသောအဘေဘုံသာတတဝါတို့လေကြမ္မာကြပါစေချမ်းသာကြပါစေနှလုံးစိတ်ဝိုင်းအေးချမ်းကြ၍ဘေးကင်းလူရာပြည့်ကြပါစေထဝင်းခြင်း၌ရှိသောအနန္တစကြဝဠာအနန္တနတ်ပြမာတို့ကြမ္မာကြပါစေချမ်းသာကြပါစေနှလုံးစိတ်ဝိုင်းအေးချမ်းကြ၍ဘီကင်းလူရာပြည့်ကြပါစေအရာပြီးကျမတို့ကဂုဏ်တော်၉ပါးကိုရွတ်ဖတ်ပြီးတော့ပူဇော်ပါမယ်ဂုကရွတ်ဖတ်ပြီးတော့ပူဇော်ပါမယ်เนาะအဲ့တော့ကျမကစပြီးတော့ပူဇော်ပြပါမယ်အရဟံသမ္မာသမ္ဗုဒ္ဓောဝိသသရဏသမ္မံတောသုကတောလောကဝိတုအနုတ္တရောပုရိတဓမ္မသာရတိသတ္တာဒီဝမနုဿာနံဗုဒ္ဓောဘဂဝါဒုတိယခေါက်ပါအရဟံသမ္မာသမ္ဗုဒ္ဓောဝိသသရဏသမ္မံတောသုကတောလောကဝိတုအနုတ္တရောပုရိတဓမ္မသာရတိသတ္တာဒီဝမနုဿာနံဗုဒ္ဓောဘဂဝါနောက်တစ်ခေါက်ပါအရဟံသမ္မံသမ္ဗုဒ္ဓောဝိသသရဏသမ္မံတောသုကတောလောကဝိတုအနုတ္တရောပုရိတဓမ္မသာရတိသတ္တာဒီဝမနုဿာနံဘုဒ္ဓောဘဂဝါသုံးခါကိုကျမတို့တစ်ချိန်နှစ်ချိန်သုံးချိန်เนาะသုံးချိန်တိတိစုစုပေါင်း၉ခေါက်တိတိပူဇော်ပါမယ်ပူဇော်ပြီးတဲ့အခါမှာကျမတို့ဆုတောင်းခြင်းနဲ့အဋ္ဌတန်ဖြူခြင်းကိုတွဲပြီးတော့လုပ်ပါမယ်เนาะဖရာတပည့်တော်သည်မြတ်စွာဘုရားရှင်နှင့်ယတနာသုံးပါးတို့ဟာအမှုထား၍ဤအလင်းတိုင်းနှံ့သာတိုင်းပန်းတို့အားလှူဒန်းပါ၏ရှင်ဖုရားထို့ပြင်ဖုရားတပည့်တော်ဤအသက်နှင့်ခန္ဓာကိုလည်းယတနာသုံးပါးအမှုထား၍လှူဒန်းပါ၏ရှင်ဖုရားထို့ပြင်ဖုရားတပည့်တော်ဤနှုတ်ဝစီမှထွက်သောအတန်တို့ကိုလည်းယတနာသုံးပါးအမှုထား၍လှူဒန်းပါ၏ရှင်ဖုရားလှူဒန်းပြီဆိုရင်နော်ကိုကဒါကိုအဋ္ဌံပြုပြီးတော့ဆုတောင်းပါမယ်။ဘုရားတပည့်တော်ဒီဤနေ့ဤရက်ဤချိန်ထိပြုပြုသမျှသောဒါနကုသိုလ်စောင့်တည်ရသောသီလကုသိုလ်ပွားများအားထုတ်ရသောဘာဝနာကုသိုလ်တို့ကိုတိုင်တည်း၍ဘုရားတပည့်တော်သင်ယူကြိုးစားအားထုတ်လျက်ရှိသောလူအများကိုကဲတင်ဆောက်ရှောက်ကူညီနိုင်မည်ပညာရက်များအားလိချင်ပါမည်ဤမှဤနေ့မှစ၍ဘုရားတပည့်တော်ဤပဝင်းခြင်းဘုရားတပည့်တော်ဤအနီးတဝိုင်းဘုရားတပည့်တော်ဝါနကောင်းနတ်မြတ်များအဆောင်အရှောက်ပုဂ္ဂိုလ်များကိုလည်းမေတ္တာပို့သလက်ရှိပါသည်ဘုရားတပည့်တော်အာ
ဤပညာရက်ကိုကောင်းမွန်စွာတက်မြောက်၍အများတကားကိုဂူညီဆောင်လျှောက်ကဲတင်နိုင်သူလူကောင်းလူမွန်လူမြတ်တယောက်ဖြစ်အောင်ဂူညီဆောင်လျှောက်ပေးတော်မူပါထိုပညာကိုသင်ယူတက်မြောက်ကျွမ်းကျင်သောအခါတွင်လေတတဝါပေါင်းကိုဂူညီဆောင်လျှောက်ကုသခွင့်ရရှိစေရန်ဘုရားရေဝါဆက်လက်ပြီးတော့ဆောင်းလျှောက်ပြီးတော့မူပါအဲ့ဒီလိုဆုတောင်းပါမယ်ပြီးလို့ရှိရင်ကျမတို့မေတ္တာပို့ပြီးတော့အမြတ်ပေးဝေပါမယ်အဲ့တော့မေတ္တာပို့ပြီးတော့ဘလို့အမြတ်ဝေမလဲဆိုတာကိုလည်းတစ်ချက်လောက်ကြည့်ကြရအောင်ပါဤနေ့ဤရဲ့ဤချင်းထိပြပြသမျှတော့ဒါနာကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်တို့ဤအကျိုးတရားများကြောင့်ဘုရားတပည့်တော်မ၏ကိုစောင့်ကြလက်ရှိသောကိုစောင့်နှက်ဆနပါအိမ်ဆောင်နှက်ခြံဝင်းဆောင်နှက်လမ်းဆောင်နှက်ရက်ကွက်ဆောင်နှက်မြို့ဆောင်နှက်တော်ဆောင်နဲ့တောင်ဆောင်နဲ့ဘုံမဆိုးယုတ်ကဆိုးအာကာသဆိုးနဲ့ဝေဒဝင်းနဲ့နေဆောင်နဲ့ရေဆောင်နဲ့သာသနာတော်ဆောင်နဲ့သမုတ်တရားဆောင်နဲ့ဝလာဟာကနဲ့ပစ္စုံနဲ့စတုလောကပါလနဲ့တရားမင်းမြမာမင်းအသူရာယမအစရှိသောနတ်မြမာအပေါင်းတို့သည်၎င်းနဂဂလုံးဂုံမန်ရက်ခတ်အစရှိသောဥပတကာပေါင်းတို့သည်၎င်းဝိဇာဇောကြီးတပတိအစရှိသောသူတော်ကောင်းပေါင်းတို့သည်၎င်းမိခင်ဖခင်ဆရာသမားများနှင့်ဘုရားတပည့်တော်ဤပဝင်ခြင်းတွင်၌ရှိကြကုန်သောဤဒေတာဤနေရာဤပဝန်းကျင်တွင်၌ရှိကြကုန်သောမချွတ်မလွတ်သောပုဂ္ဂိုလ်ပေါင်းတို့ဘုရားတပည့်တော်ဤကုသိုလ်အားလုံးတို့အားအမြဘေးဝေပါသည်ဤကုသိုလ်အမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုဤကုသိုလ်အမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုဤကုသိုလ်အမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုပါဖေဟာကျမတို့အမြပေးပြီးပြီဆိုလို့ရှိရင်เนาะကျမတို့เนาะအမြပေးပြီးပြီဆိုရင်ကျမတို့ပြန်ပြီးတော့နတ်တီကိုပြင်ဖိတ်ထားတဲ့နတ်တီကိုကျမတို့ပြန်ပို့ပါမယ်အဲ့တော့နတ်ပို့ဂါထာလေးကိုလည်းเนาะရအောင်ချက်ထားပြီးပါကျမအခုတော့ကျမရွတ်ပြပါမယ်เนาะဒုက္ခပတ္တာသနေဒုက္ခဘယပတ္တာသနေဘယသောကပတ္တာသနေသောကဟွန်တုသဗ္ဗေပိပါဏိနောအတဝတ္တသအမေဟိသဗ္ဗတံပုံညသဗ္ဗတံသဗ္ဗေဒီဝနုမောဒန္တုသဗ္ဗသဗ္ဗတိသိတ္တိယဒါနန္ဒတန္တုတတ္တာယသီလံရခန္တုသဗ္ဗရာဘာဝနာဗိရတာဟွန်တုကိသန္တုဒေဝတကာတာဒါကတော့ပါဠိလိုနတ်ပို့တာပါเนาะမြန်မာလိုနတ်ပို့မယ်ဆိုလို့ရှိရင်လေကျွန်ုပ်ပြင်ဖိတ်ခဲ့တော့တမာဒေဝနတ်ကောင်းမျက်မျက်အပေါင်းတို့ကျွန်ုပ်ပြင်ဖိတ်ထားတော့လူနတ်ပြမတတဝါများနှင့်တကွာမြင်အပ်မမြင်အပ်တော့တတဝါပေါင်းတို့သင်တို့ဤနေရာဌာနများသို့ပြန်လဲကြောမြန်ပြီးနိုင်ပါပြီ။သာဓုသ
သာဓုသာဓုပါအဲ့လိုမျိုးเนาะပမာလို့ပို့လို့ရှိရင်လည်းရပါတယ်ဒါဆိုလို့ရှိရင်တော့ကျမတို့ကเนาะဒါလေးကိုအရင်ဆုံးဆောင်ရွက်ပြီးမှကျမတို့ရဲ့ချက်ခရာကျင့်စဉ်တွေကိုကျင့်နေဆိုလို့ရှိရင်ဒီဟာကိုနေ့တိုင်းဆောင်ရွက်ခြင်းအားဖြင့်ကျမတို့ရဲ့เนาะ Crown Chakra လို့ခေါ်တဲ့တရဖူ Chakra ဟာရက်ပိုင်းအတွင်းမှာပွင့်သွားပါလိမ့်မယ်တရဖူ Chakra ပွင့်သွားတယ်ဆိုရင်ကျမတို့ဟာเนาะ Third Eye Chakra နဲ့အပြင်တခြားကျမတို့ပတ်ဝန်းကျင်မှကျမတို့ဒီ chakra တွေလေ့ကျင့်နေတာကိုအနောက်ရှက်ဘေးရန်ကင်းကင်းနဲ့ကျမတို့လေ့ကျင့်နိုင်ပါလိမ့်မယ်အဲ့ဒါကြောင့်ဒီလိုမျိုးဘာသာရေးရဲ့အထောက်အပံ့အကူအညီကိုရယူဖို့ကျမကတော့เนาะအပိတိုက်တွန်းပါတယ်အားလုံးပဲချမ်းသာပါစေချမ်းသာပါစေနှလုံးစေဝန်းအေးချမ်း၍ဘေးကင်းလိုရာပြည့်ကြပါစေရှင်ကျမရဲ့မြတ်တာတွေကိုပေးဝေပါလေကျမရဲ့ချစ်ချင်းမြတ်တာတွေအားလုံးကိုထပ်တူခံစားနိုင်ကြပါစေ